မင်္ဂလာပါအသေးလောမြေဝဲအမြင့်ပြရှက်သွဲအချစ်ညာခက်ကနေမာလာပင်နာချစ်ပန်းမွေဦးစားရွယ်ယူတော်မူလာနို့မျိုးဘူးကပြာကကျွဲဒီရွယ်သွဲညူပြောင်းပြညာတွင်ညောင်းရရဲ့တရားစပယ်မှုဖြစ်တယ်တန်တော်မူနေဝိသစီယူမာလာမွေရနံပြေယုညာသံပန်းရှင်အတန်ပါနေပြီရှင်သာနဝီအဆိုတော်ကြီးမောင်မောင်ညွန့်တီးဆိုခဲ့တဲ့ဝင်းဦးဆိုတဲ့ဒီချင်းလေးပါဒီချင်းလေးကကျမအင်မတန်နှစ်သက်ခဲ့တဲ့တချင်းလေးတစ်ပုဒ်ပါပဲအေးဆရာကတော့အသက်ငယ်ငယ်ရွယ်ရွယ်နဲ့ဒီတချင်းရေးစတဲ့နေရာမှာထူးခြားတဲ့ပါရမီရှိတဲ့ထူးခြားတဲ့ပါရမီရှင်အေးဆရာရဲ့ဒီတလောကမှာအတိမပြုခြင်းခံခဲ့ရတဲ့ဒီတနဲ့တန်ကိုစောငိမ့်ပဲဖြစ်ပါရဲ့ရှင်ကိုစောငိမ့်ရလဲငယ်ငယ်ရွယ်ရွယ်နဲ့အကျွေးစောသွားခဲ့ရပါတယ်သေးလောအမြင့်ပြရှက်သွဲအချစ်ညာခက်ကနွယ်မာလာပင်နာချစ်ပန်းမွေဦးစားအရွယ်သူတော်မူလာနို့ညိုဘူးကပြာကကျွဲရည်ရွယ်သွဲညူပြောင်းပြာညာကျွေးညောင်းညာရဲ့တရားစပယ်မှုဖြစ်ပဲတန်တော်မူနေဝိသစီယူွေဒီတီအာတွေ့ရလို့ရည်တူချာတောင်းတိုင်းမှာဒီကျွေးကနွမ်းလီဝေချလွာဆွေမာလာမွေရနာပြေရိုင်းစပယ်မှုဖြစ်ပဲတန်တော်မူနေဝေသကြီးယူမွေတူရီတီအားတွေ့ရလို့ရစ်တွေချာတောင်းတိုင်းမှာတွေ့ကနွမ်းလီဝေချလွာဆွေမာလာမွေနာပြေတပည့်ဖြူတုံငါမဒီဖုံးတဲ့ဝီရဲ့ပဲစိတ်လေလို့ပေါ်လာပြန်လေလောင်းနာလေးလာတော့ွယ်အာလာဘုံမဆန်းကျဲချီပြီးစိတ်တော့ရှုံးကြောက်ခံလောင်းကျွမ်းရရမမွားဒီဝဲစိတ်တွေတန်တတိမမြဲသောယုံနာပြောင်းလဲသည်မြေဖြစ်ပြန်ပြစ်ပြန်အချစ်မှန်တရားရဲ့မူလုံးရဲ့ရဲ့ဟ
ဖြူတုံငါမဒီကိုတပီရဲ့ဘယ်စိတ်လဲလို့လာပြန်လေတောင်းနာလီလာတော့ခွဲအာလာဘုံမှာဆန်းကျဲချီပြစိတ်တော့